တောင်းကြပါစို့တာမီတို့ကိုချစ်တော်မူသောမေတ္တာတော်ရှင်ဖာထဝရဘုရားသခင်မြေကြီးပေါ်မှာလူနူးသုံးတို့ဒီကိုရောနာမထောက်ပြီးစုဝေးကြတော့ခါသူတို့လည်းမှာကိုရောရှိမယ်ဆိုတဲ့ဂရိတော်တိုင်းယနေ့တာမီတို့လည်းမှာကိုရောရှိတော့ကြောင့်ကိုရောကိုချီးမွမ်းပါတယ်ကိုရောရှင်သည်အသက်ရှင်သောဘုရားစင်မှန်သောဘုရားထာဝရတည်သောဘုရားဖြစ်ပါတယ်ကိုရောရှင်သည်တာမီတို့အကျိုးဖို့လောကသွားတော်လမ်းနဲ့ပို့ဆောင်တဲ့ဘုရားဖြစ်ပါတယ်ယနေ့လည်းပဲတာမီတို့နှုတ်ကပတ်တော်ကိုအတူတကွဆင်ခြင်နှလုံးသွင်းတဲ့အခါမှာတန်ရှင်းသောဝိညာဉ်တော်ဖျားသည်တာမီတို့ရဲ့ဥပိ္ပစေဆရာဖြစ်တော်မူသည့်အတိုင်းနှုတ်ကပတ်တော်အပြင်တာမီတို့ကိုလမ်းပြပေးပြင်ကောင်းချီးပေးတော်မူပါ။ဒါကြောင့်ကိုလည်းတစားပလာဖြစ်စီပါ။ကိုတော်အလိုတော်ရှိသည့်အတိုင်းနှုတ်မွေနိုင်ဖို့ဝေငှနိုင်ဖို့ဖြစ်စီပါ။ကိုတော်ဤဘုန်းတော်ထင်ရှားဖို့ဖြစ်စီပါ။လာဟုတ်ကြတဲ့ဆရာဆရာမညီကိုမတော်အရောက်တိုင်းပေါ်မှာလိုအပ်သောဆုကျေးဇူးကောင်းချီးမင်္ဂလာဖျားဖျားကိုဆက်လက်၍သုံးလောင်းချပေးမဆာသနာတော်မူပါ။ဤချိန်နိုင်တဲ့တတအသီးသီးကိုစက္ကန့်ဆူတောင်းတဲ့အခါမှာသရှင်တော်မူသောကယ်တင်ပိုင်ရှင်သခင်ယေရှုဖျား၏နာမတော်မြတ်ကိုယ်တော်အမိပြုလျက်လွန်ယိုသေးစွာဖြင့်စက္ကန့်ဆုတောင်းကြပါ၏ဖာထဝရဖျားသခင်အာမင်တော့ဒီနေ့ကျွန်တော်တို့ကျမ်းစာတွေကနေပြီးတော့မှဖျားသခင်အသုံးပြုတဲ့ခေါင်းဆောင်တယောက်ဖြစ်တဲ့နေဟမိအကြောင်းကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်နေဟမိအကြောင်းကိုကျွန်တော်တို့လေ့လာမှာဖြစ်တယ်အဲ့တော့သူ့ရဲ့နောက်ခံတမိုင်းကိုကျွန်တော်နည်းနည်းပြောပြခြင်းပါတယ်လို့ပထမဦးဆုံးနေမိကပါရှန်ဘရင်အာတဇရိရဲ့ဖလားတော်ဂိုင်ဖြစ်တယ်နော်အာပါရှန်ဘရင်အာတဇရိရဲ့ဖလားတော်ဂိုင်နော်ကတ်ဘေရာပေါ့နော်ဖြစ်တယ်ဆိုတော့နေမိအခန်းကြီး2အငယ်1မှာတွေ့ရပါတယ်ပြီးတော့မှဣသေလလူမျိုးတွေနော်ဘုရားသခင်စကားကိုနားမထောင်တဲ့အတွက်ကြောင့်အခြားတိုင်းတစ်ပါးကိုဖန်စီခေါ်ဆောင်ခံရတဲ့အချိန်၃ချိန်ဒီပြန်လာတယ်သူတို့နော်ဖန်စီခေါ်ဆောင်ခံရပြီးတဲ့နောက်မှာပြန်လာတဲ့အချိန်၃ချိန်ရှိတယ်ဆိုတော့တွေ့ရတယ်အဲ့တော့ပထမဆုံးချိန်ကတော့538 BC မှာဖြစ်တယ်ဆိုတော့ BC ကတော့ Before Christ ပေါ့ခရစ်တော်မတိုင်ခင်နော်ခရစ်တဂရိမတိုင်ခင်မှာပေါ့538နှစ်မှာအဲ့တော့ဘာအတွက်ပြန်လာလဲဆိုရင်ပထမဆုံးအချိန်ကမိမ့်မှန်တော်ပြန်ဆောက်ဖို့เนาะကျွန်တော်တို့ဇေရုဘဗေလကဥဆောင်ပြီးတော့ပြန်လာခဲ့22နှစ်ကြာတဲ့အခါမှာမိမ့်မှန်တော်ပြည်စီသွားတယ်အဲ့ဒါကျွန်တော်တို့916 BC မှာဖြစ်ပါတယ်ဒါကပထမအချိန်เนาะအခြားတိုင်းတစ်ပါးကနေပြီးတော့ပြန်လာပြီးတဲ့နောက်မှာဖြစ်တဲ့အရာဖြစ်တယ်ဒုတိယအချိန်ကြတော့နောက်ထပ်အနှစ်80ကြာပြီးတဲ့နောက်မှာပြန်လာတယ်အဲ့ဒါ458 BC မှာဖြစ်တယ်အဲ့ဒီမှာဘာသူပါလဲဆိုတော့ကျွန်တော်တို့ဣဇရာနော်ကျန်တဆရာဣဇရာပါတယ်ဣဇရာကနေပြီးတော့ယေရုရှလင်မြို့ကိုပြန်လာခဲ့တယ်ပြီးတော့မှဣသေလလူတွေရဲ့ဝိညာဉ်ရေးရာလိုအပ်ချက်တွေကိုသူကနော်73နှစ်ကြာကုညီမဆာခဲ့တယ်ဆိုတာတွေ့ရတယ်ဟောဒီအကြောင်းကိုအခန်းကြီး8အငယ်1ကနေ8မှာတွေ့ရတယ်တတိယချိန်ပြန်လာတာကြတော့နေမိကိုတိုင်ကနော်လာတာဖြစ်တယ်ယူဒလူအချို့နဲ့ယေရုရှလင်မြို့ရိုးကိုပြန်လဲတည်ဆောက်ဖို့ရန်ပြန်လာခဲ့ခြင်းဖြစ်တယ်လန်ခီမှာ3လကြာကြာခဲ့တယ်ဒါက445 BC မှာဖြစ်တယ်ဒါတမိုင်းကြောင်းမို့အဲ့တော့နေမိကပြန်လာခြင်းကယေရုရှလင်မြို့ရိုးပြန်လဲတည်ဆောက်ဖို့ဖြစ်တယ်တော့ပြောမယ်ဆိုရင်ယေရုရှလင်မြို့ရိုးကပျက်စီးနေတယ်မြို့တကားတွေကလည်းနော်တကားတဲ့မြို့ရိုးကပျက်နေတယ်မြို့တကားတွေကလည်းမီးလောင်ပြီးတော့ပျက်စီးတဲ့တည်င်းကိုသူ့ရဲ့ညီဟာနန်နဲ့ယူဒလူအချို့အားဖြင့်သူကတိပြီးတဲ့အခါမှာအင်တန်ကာလပလုံငိုကြွေးမိတမ်းပြီးတော့အစာရှောင်လက်နေတယ်ဆုတောင်းပတနာပြုခဲ့တယ်ဆိုတာကိုတွေ့ရတယ်ဒီအကြောင်းကိုနေမိအခန်းကြီးနော်တအငယ်တကနေလေးမှာတွေ့ရတယ်အဲ့တော့ဒီနေမိအတ္တတဲကနေဒီနေ့ကျွန်တော်တို့စင်ချင်းနှလုံးသွင်းပြီးတော့မှခွန်အားယူစရာအချက်လေးတွေရှိတယ်အဲ့တော့ခေါင်းဆောင်တယောက်ဖြစ်လာပြီဆိုရင်ကျွန်တော်တို့နော်ခေါင်းဆောင်တူရဲ့အတ္တမှာတွေ့ကြုံရတဲ့အရာတွေဘာတွေရှိသလဲနော်ဖခင်အသုံးပြုတဲ့ခေါင်းဆောင်တွေမှာဘလို့အရေးချင်းတွေရှိသလဲနော်သူတို့မှာဘလို့အခက်အခဲတွေရှိသလဲသူတို့ဘလို့ဖခင်နဲ့အောင်မြင်စွာနဲ့ဒီခက်ခဲတွေကိုကြော်တက်ပြီးတော့မှ
No yin sai mi lo ma phi shin kae da le. Phaya bong go tin sha si kae da le. Phaya khai ne alut de go lou nai kae da le so da o di ni nok wa da wa ni sin yin mi lo ma khon a yu bu phit ba de. A lo chano ru prathama song ga do de che ga do no chano ru khau saung ne no su taung chin no prathama song che ga do ba le khau saung ne su taung chin phit de. A ni mi khan ji de ngay lia ni satima di chao chano tuya aro ni mi gu chi tu ga tren cha re kha ma no jerusalem myo yo pyo pye ni de gate myo da ga ri le mi law mi lo kaung mi so lo tu nyi hanan ne yura lu tchu la pyo re kha ma sain na lo chi kwe bi lo ma intan kala pa lo ngo jwe mi tan bi lo a sa shao mi lo So down but not you get it, so we are. Or Dini Generuga, no, Emadame, a Yiji de Tengaza Dinia Mashivari. Yerushalim, you pupiani de Jau, Yerushalim, you mashide, idila lumurigo, Yanduga, la biroma, no, Kare, Taikai daru, Piesi daru, no, Tamiadigo, Tengwa daru, Amu, you. ชี้สวดอทุกข์สิ้นแยกขันยะได้เจ้าแก้เยจิ้นขันยะได้เจ้านี่กูจ้าได้คามาตู้สิทธิ์แท้มาที่พิยะมันนี่กูจ้าได้คามาตู้หมูจ้วยเลยมีตันพี่တော့มาอสาชောင်พี่တော့สุตองนี่สอด้วยยาได้ทีนี้ข้องส่งมาอันนี้เนี่ยปัจสีนี่ได้เฉินนี่มันนี่กูตีบ่รู้อ่ะบาเลยเนาะปัจสีนี่ได้เฉินนี่มันนี่กูตีบ่รู้อ่ะ ဒီနေ့ကဘာကြီးပေါ်မှာဘာတွေပျက်စီးနေတယ်လဲကျွန်တော်တို့ရဲ့အတိုင်းပြည်မှာဘာတွေပျက်စီးနေတယ်လဲကျွန်တော်တို့ရဲ့အသင်းတော်ထဲမှာဘာတွေပျက်စီးနေတယ်လဲအချင်းဆိုင်တဲ့ဘိုင်းမှာဘာတွေဖြစ်နေတယ်လဲဘာတွေပြုတ်ပြင်းဖို့လိုအပ်တယ်လဲဘာတွေကိုပြန်ပြီးတော့တိဆောက်ဖို့လိုအပ်နေတယ်လဲဆိုတာကိုကျွန်တော်တို့ဟာတကယ်ဖြစ်ရမှာပကတိအခြေအနေမှန်ကိုသိဖို့ပထမဆုံးအရေးကြီးပါတယ် ဆိုတော့မြန်မာနိုင်ငံမှာရှိတဲ့အသင်းတော်တွေရဲ့ဝိညာဉ်ရေးအခြေအနေမှန်ကိုကျွန်တော်တို့ပြန်လဲသုံးသပ်ဖို့စဉ်းစားတဲ့အခါမှာကျွန်တော်တို့ညီကိုတချို့ဆရာတချို့เนาะကျွန်တော်တို့သုံးသပ်တဲ့အခါမှာအချက်၅ချက်တွေ့ရပထမတစ်ချက်ကဘာလဲဆိုလို့ရှိရင်မြန်မာနိုင်ငံမှာရှိတဲ့အသင်းတော်တွေဟာစီလုံးညီညွတ်မှုအားနေတယ်ဆိုတာတွေ့ရတယ် ဒုတိယတစ်ချက်ကတော့ဘာလဲဆိုရင်ဧဝံဂေလိတရားကိုနားလေသဘောပေါက်ခြင်းနဲ့လှုပ်ဆောင်မှုမှာအားနေတယ်ဆိုတာတွေ့ရတယ်เนาะဂေါစပယ်နဲ့ပတ်သက်ရင်နားလေသဘောပေါက်မှုအားနေတယ်ဧဝံဂေလိတရားနဲ့ပတ်သက်ရင်ပြီးတော့ဒီ ပြန့်နှံ့နေတယ်နောက်ပြီးတော့အသင်းတော်တွေကနေပြီးတော့မှန်ကန်တဲ့ဩဝါဒသွန်သင်ခြင်းအပိုင်းမှာသင်္တန်းပေးခြင်းပိုင်းမှာအားနေနေတယ်ဆိုတာတွေ့ရတယ်နောက်တစ်ခါကျွန်တော်တို့အကျင့်စာရိတာဖောက်ပြန်မှုတွေကလည်းညာစွာဖြစ်ပေါ်နေတယ်သင်္သားတွေကြားထဲမှာဩအမှုတော်ဆောင်နေကြားထဲမှာပါနောက်ဆုံးတစ်ချက်ကတော့ဘာလဲဆိုရင်စာရမဏေနဲ့ဝိညာဉ်စိုးတွေနဲ့နော်အပေးယူလို့တယ် တက်ရှင်နေတယ်ဆိုတာတွေ့ရတယ်ဆိုတော့ဒီလိုတကယ်မြန်မာနိုင်ငံရဲ့အသင်းတော်များရဲ့ပဂတိဖြစ်ရမှအခြေအနေကိုကျွန်တော်တို့သိမယ်ဆိုရင်ကျွန်တော်တို့လည်းဒီဟာတွေအတွက်ကိုအစာရှောင်ဆူတောင်းခြင်းမလုပ်ပဲမနေနိုင်ပဲနဲ့နေမိလို့ပဲဆူတောင်းမှာဖြစ်တယ်နေမိကဆူတောင်းတယ်ယေရုရှလင်မြို့ကြီးပြိုပြက်နေတဲ့တည်င်းကြားရတဲ့အခါမှာနော်ပျက်စီးနေတဲ့အရာသူကြားရတဲ့အခါမှာကျမ်းစာထဲမှာ 5 ချိန်တိတိဆူတောင်းနေဆိုတာတွေ့ရတယ်5ချိန်တိတိဆူတောင်းနေအဲ့တော့နေမိကဆူတောင်းခြင်းအားကြီးတဲ့သူဖြစ်တယ်ပြန်လဲတိဆောက်ခြင်းကိုလုပ်တယ်ဒါပေမဲ့ဖရာကိုအားကိုးပြီးတော့ဆူတောင်းနေဆိုတာတွေ့ရတယ်အဲ့တော့နေမိမှတ်စာအခန်းကြီး1နော်ငွေ1မှာ
तू सुटाओ ने सुराओ फोपिया रा रा टुया रे बने मी मसा नो कांजी टे अंगे टे मा ऐडी मा तू सुटाओ ने अच्छे इंगो फोपिया रा रा टुया की तलु लामा रे आदि शुष्या नान रो नाइ सिनी से मा तू नीरे नो तू नीने युरा लु टू ला रे अरे छिया साबित सुटाओ ने तो खाजी ने अंगे टे याव रो नी तान ला फिदवावी अरो की तलु ला ने नी तान ला जा रे मा लीला क्वा छा रे सो टुया तो तो लीला सटाई तू सुटाओ ने पिरो बिन सी मा यरूशलेम म्यो यो तोआ प्यु बिन मो यान अख्वें टाओ ने खा मा तू ब्यो रे फयाथिन दगो जेसु रो जों शिन बिन दी पेतना रो मु ई सो रो खानजी ने ngai shin ma tui ya aro pyo mae so lo shi khaw saung ni ha naw chan lu taya ho yong tat tat bae mho bae ne de ke bae su taung mu yee ji de so tui ya de saw le tou the ma su taung jin ga phaya wo a ko da wo paw pya de su ma taung jin ha phaya wo a ma ko wu so da wo paw pya de aro tu ga su taung ni no नेमी सुटाऊ ने तटाओ चीरे खामा को जा भी उगी रो सुटाऊ ने तू लुम्यो रे सुटाऊ ने तू लुम्यो रे अपे देगो फोप्या टाउ मान भी रो सुटाऊ ने खामा भया दखिन तू रो ये अपे को खुन लो टोमु बा लो मटाऊ में ने भया दखिन ने चनो रो ये अपे को खुन लो बा लो तू आ अरे लो सुटाऊ ने नो सो रो लॉर्ड फॉरगिव देम लो मटाऊ में ने लॉर्ड forgive us so tu ye dai tu pi da ri pye ma de a pye ko tu ye a pye ke tu that tu that mya no ka le ko za pyu pi lo tu ga win cha taung ban ne so twi ya de ni chan tu dai bi ma phaya thakin ko ma ti de tu ri ye lout de a pye phaya lu ri phaya saka na ma thong me ne lout de a pye एरा री आलो मु चनो दो ये अपि के तु मत यु बी रो को जा पियु बी रो सु टाउ बे बो लोअ दे चनो रु दी सिया जी चेक हेफोर्ड का तु ये अतें दा री को असा सा अट्वे ची मवान नाई ने अतें दो अट्वे सु टाउ बे बा सु बी रो तु वा रिक्वेस्ट लो बे टाउ खान ने मित्ता यक खान ने नो सो चनो रु अतें दो री अट्वे चनो रु सु टाउ या मे चनो रु टाई बी अट्वे चनो रु सु टाउ सो खाऊ जाऊंगा तू का भालो फोलू ले सुन तू का सुटाऊ बोलू रे परमा रचे दूरिया रचे का रो खाऊ जाऊ ने अफोय सी बो ना दिनिया मा खांजी ने अंगे टिका ने बिरो नसे मा नो खाऊ जाऊंगा तू का सनी दिजा सिंजा बिरो सीमा बिरो लोक सॉन्ग डट चोटे बिरो मा नो तू का सेंसा था रे शिमिंगा मेरे नो खांजी ने अंगे लिया ने शिमा मैं तो आये बलाउ जामले और तू आ यरूशलेम में गो तो आये लुआ में अच्छे गो तू अंगे छाव मा प्योरे पिलो लुआ में ते ती हो ते निया भी यावु थू रे ना पिलो मा नो पेमान डो ने म्यू प्यामी साउंड खामा लुआ में यारी नो ना पिलो तू ये ऐंड तू ने अरे मान नेबो ऐ डे बा नाउ ट्वीट जो नहीं ने लामा असी डारी नो उमातू त्वाई ने लामा नाउ फिर म्यू बिंगा ने बिरो तू डामा वो ले बिरो चोबी सेंसा राबी बी नो बिरो यरूशलेम म्यू गो तू गो पो बेबो डे बजे ये अमें डोसा नो बजे ये क्विंबियो में ऐडा गो बात वाट खारे चोटी मिरो मा सेंसा राबी रो बजे टाउने चे बजे गा ओ भालू अदले लो नो मेरे छे मा छिन ब्यान बी रो फी नाइ ने सो ट्वी या दा बाओ फो ब्या ले सो तू गा चोटी बी रो तू सिन सा रा रे नो तू लोवा मे अया अट को चोटी बी रो तू सु टाउ ने चोटी बी रो मा नो तू सिन सा सिन जिन बी रो पिन सिन के रे सो ट्वी या रे
ပြီးတော့မှအဲ့ဒီရေရွှေရှင်လေးမြို့ရောက်တဲ့အချိန်မှာလေပြိုပြက်နေတဲ့မြို့ရိုးလေးမြို့ရဲ့ဂိတ်တကားဝအခြေအနေတွေကိုလည်းကြိုးပြီးတော့မှသူကခြုံငုံပြီးတော့ညအချိန်မှာလေးလာတယ်စာပေးလို့ဘယ်နေရာဒီမှာပါရီပြက်နေလဲသူကဘယ်သူမှမပြောဘူးဘာကြောင့်လဲဆိုရင်အချိန်မတန်ဘဲနဲ့ပြောလိုက်လို့ရှိရင်သူ့ရဲ့အစီအစဉ်ပြက်စီးသွားမယ်သူများပြက်စီးမှာဘူးသူကြိုးမြင်နေတဲ့ကြောင့်เนาะသူကအချိန်မတန်
မ်းပဲနဲ့မပြောဘူးဖြစ်တယ်ဆိုတော့ဦးနားလေရတယ်အဲ့တော့ तू လောက်ရမယ်ဒီမြို့ရိုးကြီးကိုတိဆောက်ဖို့လူတွေကိုတာဝန်မခွဲပေးခင်မှာเนาะတာဝန်မခွဲဝေခင်မှာเนาะမအမအနှံခင်မှာသူတို့ကိုကြိုတင်ပြီးတော့စိတ်နှလုံးသားကိုလှုပ်ဆော်ထားတယ် motivate လုပ်ထားတယ်เนาะဆိုတော့တချို့လူတွေကိုကဲမင်းဒါလုပ်အဲ့လိုမျိုးခိုင်းတာတဲ့တာဝန်ပေးတာတဲ့တာဝန်မပေးခင်မှာသူ့ကိုဒီလုပ်ငန်းကအရေးကြီးတယ်ခမားပါမဖြစ်မယ်ခမားရဲ့စုကျေးဇူးနဲ့တော့ဒါเนาะခိုင်းညီမယ်အဲ့တော့ဒီအလုပ်ကိုတော့ခမားလုပ်ရင်တော့အကောင်းဆုံးဖြစ်မယ်เนาะဖះပေးတဲ့စုကျေးဇူးနဲ့ဆိုတော့သူ့ကိုလှုပ်ချင်တဲ့စိတ်ရှိအောင်နဲ့လှုပ်လာအောင်စက္ကလအောင်ကြိုပြီးတော့ပါလို့ထားဆိုရင်လှုံဆော်ပေးတာတယ်အတကယ်တမ်းတာဝန်ပေးတဲ့ခါကျတော့အဲ့လူကလည်းလှုပ်ချင်တဲ့စိတ်နဲ့လှုပ်တယ်ဆိုတာတွေ့ရတယ်ဒီနေ့ကျွန်တော်တို့အသင်းတော်တွေမှာလည်းနော်ကျွန်တော်တို့ကအဲ့ဒါမြင်လာရမယ်နော်တခုခုကိုမခိုင်းခင်မှာဒီလူကဘာစုကျေးဇူးရှိလဲနော်သူနဲ့ကိုက်ညီမှုရှိမဲ့အလုပ်ကိုကျွန်တော်တို့ကခင်ဗျားအဲ့ဒီနေရာမှာဝင်ပြီးတင်လိုက်ရင်နော်အဲ့ဒီကလေးဒီကိုဦးဆောင်တဲ့နေရာမှာပါဝင်ပြီးတော့နော်တချင်းတင်ပေးရင်သို့မဟုတ်လို့ရှိရင်လည်းစံစာတင်ပေးရင်သို့မဟုတ်လည်းပင်နေရာမှာဘာလုပ်လိုက်လို့ရှိရင်တော့ပို့ပြီးတော့ကောင်းမယ်ဆိုအဲ့ဒါလိုမျိုးကြိုပြီးတော့သူ့ရဲ့စုကျေးဇူးတွေကိုသိလာပြီးတော့မှလှုံ့ဆော်ပေးမယ်ဆိုရင်အရင်ဆုံးကြိုတင်ပြီးလှုံ့ဆော်ထားမယ်ဆိုရင်သူ့ကိုတာဝန်ယူကြလို့ရှိရင် तू ကထိတိယောက်နဲ့တာဝန်ယူပြီးတော့လုပ်တတ်မှာဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်တို့ကခေါင်းဆောင်အနေနဲ့ဘာလုပ်ဖို့လိုလဲဆိုရင်ကြိုတင်ပြီးတော့ကျွန်တော်တို့ပြင်ဆင်ဖို့လိုတယ်နောက်ပြီးတော့ကျွန်တော်တို့ကနော်ဒီအလုပ်ကိုကျွန်တော်လုပ်တဲ့အခါမှာကြိုတင်ပြီးတော့မှနော်ဆူတောင်းပြီးတော့ပြင်ဆင်တဲ့သူဖြစ်သလားဆိုတော့ကိုပြန်ပြီးတော့မေးဖို့လိုတယ်အင်္ဂလိပ်မှာစကားရှိတယ် if you fail to plan you plan to fail ကကတခုခုကိုကျွန်တော်တို့ plan လုပ်ဖို့အတွက်စီမံဖို့အတွက်ပြက်ကွက်ခဲ့မယ်ဆိုရင်မလုပ်မိဘူးဆိုရင်တော့ကျွန်တော်တို့ကရှုံးနေဖို့အတွက်နော်ကျွန်တော်တို့စီမံတာနဲ့သွားတူတယ်တဲ့ကျွန်တော်တို့ဒီနိုင်ငံသားမှာဟောင်ကောင်မှာကျွန်တော်1982ခုနှစ်ဖေဖော်ဝါရီလလောက်မှာ training သွားတက်တဲ့ချိန်မှာအဲ့ဒီကျွန်တော်ရဲ့ဆရာက Dutch လူမျိုးဖြစ်တယ်သူက Netherlands နိုင်ငံကနေအဲ့ဒီမှာသူတို့နိုင်ငံမှာ share ရေနံ company ရှိတယ်သူတို့ကကြိုတင်ပြီးစီမံပြီးတော့ plan ဆွဲတယ်ဘလို့ plan ဆွဲလဲဆိုတော့နောက်နှစ်မှာဘလောက်ရေနံပြီးပါဘလောက်ရပြီးဘလောက်မြတ်မလဲဆိုတာမဟုတ်ဘူးနောက်တနှစ်တရာမှာဘလောက်အမြတ်ကြီးရမလဲဘာတွေအလေအလွင့်နေရှိမလဲဆိုတော့ကြိုပြီးတော့နှစ်တရာစီမံကိန်းဆွဲတယ်ဆိုတော့ကျွန်တော်တို့ကရောဘလို့အစီအစဉ်နေရှိတယ်လဲနော်ပြန်စဉ်းစားရမယ်ကျွန်တော်တို့ရဲ့အသက်တာထဲမှာဘလို့အစီအစဉ်နဲ့သွားတယ်လဲမိသားစု family plan ကဘလို့ရှိတယ်လဲ personal plan ကဘလို့ရှိတယ်လဲပြီးရင်ကျွန်တော်တို့ရဲ့ ministry plan ကဘလို့ရှိလဲချက်ရဲ့ future plan ကဘာတွေရှိတယ်လဲအဲ့တော့ဆရာတောက်ကတော့ဗာပြောလဲဆိုရင်အနှစ်တရာတဲ့နော်အသက်ရှင်မဲ့ပုံစံမျိုးနဲ့စီမံကိန်းဆွဲပါတဲ့ဒါပေမဲ့အလုံးလုံးတဲ့နေရာမှာတော့မနှက်ပြန်သေးမယ်ဆိုတဲ့ပုံစံမျိုးနဲ့အလုံးလုံးဖို့တော့လိုတယ်နော်နေရွှေညာရွှေရွှေဖို့မဟုတ်ဘူးအဲ့တော့နေမိကပြောမယ်ဆိုလို့ရှိရင်သူ့မှာယာရုအဆင့်တန်းနော်ဒီပြောမယ်ဆိုရင်စီမံချင်းဆိုင်ရာကျွမ်းကျင်မှုတွေရှိတော်ညာလဲအမြဲတမ်းသူကဘုရားသခင်ရဲ့တကူကျေးဇူးတော်ကိုအမြဲတမ်းအတိမတ်ပြုပြီးတော့ဝင့်ခိုင်တဲ့သူဖြစ်တယ်ဆိုတာတွေ့ရတယ်အလုံးနဲ့ပတ်သက်ရင်လည်းလူကောင်းကောင်းလူလုတ်တယ်ဆိုတာတွေ့ရအဲ့တော့ကျွန်တော်တို့တက်တာမှာဘလို့ရှိတယ်လဲကောင်းစွာစီမံခံခွဲပြီးတော့လုတ်တလားပြန်ပြီးတော့စဉ်းစားနော်ပြန်ပြီးတော့စမ်းစစ်ရအလုတ်ကိုရောကျွန်တော်တို့ဘလို့လုတ်တယ်လဲကြိုးစားပြီးတော့ကျွန်တော်လုတ်တလားအဲ့ဒီမှာယေရုရှလင်မြို့မှာတကားပေါက်10ခုရှိတယ်အဲ့ဒါကိုကောင်းကောင်းစီမံခံခွဲပြီးတော့ပြင်ဆင်နိုင်ခဲ့တယ်ကိုယ်စားလှယ်တွေလည်းလွှဲတယ်နော် delegation ပေါ့ပြောမစွေအဲ့ဆောက်လေးတုတ်ထဲမှာဘလို့ရေးလာဆိုအနည်းဆုံး तू က
အဖွဲလေးတွေ39ဘွဲလောက်ဖွဲ့ပြီးတော့မှလူတန်းစားလွှာအသီးသီးကနေပြီးတော့မှလှုပ်ခိုင်းနေတဲ့နော်အဲ့တော့ယေပရောဟိတ်တွေပါတယ်နော်ယေပရောဟိတ်မင်းပါတယ်လေဝိလူတွေပါတယ်ဗိမာန်တို့အစီခံတွေပါတယ်ဗယံဆရာတွေဂုံသေးတွေအရာရှိတွေတခင်တွေဂျုံတွေစသဖြင့်အားလုံးပါတယ်ဆိုတော့ကျွန်တော်တို့လည်းပဲအသင်းတော်ထဲမှာအာသူမပါလဲရပါတယ်ဆိုတဲ့ပုံစံမျိုးမဟုတ်ဘဲနဲ့အားလုံးကိုသူ့ရဲ့စုကျေးဇူးနဲ့လိုက်သူနဲ့ကိုက်ညီမဲ့နေရာနေပြီးတော့ပါဝင်ပြီးတော့เนาะလှုပ်ဆောင်မယ်ဆိုရင်ဒါကအောင်မြင်မှုဒါတထီအောင်မှုရှိမယ်ဆိုတာတွေ့ရတယ်သူ့ရဲ့နေမိရဲ့ဥဆောင်မှုနဲ့လုပ်ငန်းကို52ရက်အတွင်းမှာအပြီးလုပ်နိုင်တယ်ယေရုရှလင်မြို့ရိုး52ရက်နဲ့တည်ဆောက်နိုင်ခဲ့တယ်ဆိုတာကျွန်တော်တွေ့ရတယ်ဒီနေ့ကလည်း तू ကအလုပ်ကိုကောင်းစွာနဲ့စီမံခံခွဲတတ်တဲ့သူဖြစ်တယ် management ကောင်းကောင်းလုပ်တတ်တယ်အဲ့တော့ကိုကိုကိုကျွန်တော်ပြန်မေးရမယ်။နော်သင်ဟာကိုကိုကိုကောင်းစွာစီမံခံခွဲတတ်တဲ့သူဖြစ်သလား။ကိုယ့်ရဲ့မိသားစုကိုယ့်ရဲ့အိမ်တော်ကိုကောင်းမွန်စွာနဲ့စီမံခံခွဲတတ်တဲ့သူဖြစ်သလား။ကိုယ့်ရဲ့အသင်းတော်ကိုယ့်ရဲ့သာသနာအဖွဲ့အစည်းကိုကောင်းစွာစီမံခံခွဲတတ်တဲ့သူဖြစ်သလား။ကိုယ့်ရဲ့အချိန်ကိုရောကောင်းစွာစီမံခံခွဲတတ်တဲ့သူဖြစ်သလား။ကိုယ့်ရဲ့ငွေကြေးကိုရောကောင်းစွာစီမံခံခွဲတတ်တဲ့သူဖြစ်သလား။နော်ကိုကကောင်းတဲ့ဘန္နာစိုးအနေနဲ့စီမံခံခွဲပြီးတော့အသက်ရှင်နေသလားဆိုတော့ကိုယ့်ကိုယ်ကိုပြန်ပြီးတော့မေးရမှာဖြစ်တယ်။နောက်သူတို့ကပြောမဆွေအလုတ်ကိုတခါတည်းမိုးလေးနဲ့အချိန်နေစပြီးတော့ကျေပေါ်တိတိုင်အောင်အလုတ်လုပ်တယ်တွေ့ရတယ်နော်ပြောမဆွေဒါအခန်းကြီး၄အငယ်နော်ကျွန်တော်တို့27ကနေ23မှာတွေ့ရတယ်မိုးလင်းဒီမှာစပြီးကျေပေါ်တိတိုင်အောင်အလုတ်လုပ်ကြည်ထို့သောငါနဲ့ငါညီငါကျုံငါနှောင်းနိုင်လိုက်တော့တတားတို့ဒီတဲ့ကိုအဝိကိုမချွတ်ပဲနေရကြ ਈ ဆိုမိုးလင်းကနေပြီးတော့ဟိုကျေပေါ်တယ်ဆိုညမိုးချုပ်တဲ့အထိအဝိတောင်မှမချွတ်ပဲနေဆိုတာကရေတောင်မချိုးအားလောက်အောင်နော်အဝိတောင်မလဲအားလောက်အောင်ခါရဲကြိုးစားပြီးတော့လုပ်တယ်ဆိုတာတွေ့ရတယ်အဲ့တော့အဲ့ဒီအချိန်တုန်းကလည်းယေရုရှလင်မြို့ကပြောမစို့အမိုက်တွေအများကြီးပဲတဲ့နော်ကျမ်းစာထဲမှာရေးထားတယ်အငယ်30မှာခန်းကြီးလေးငယ်တဆဲမှာယူဒလူအချို့ကလည်းဝင်ထမ်းတော်သူတို့သည်တဲ့အာကုန်ကြပြီတဲ့အမိုက်များလာဤတဲ့မြို့ရိုးပြည်စည်းအောင်မတတ်နိုင်ကြဟုဆိုကြတယ်နော်အလုံးလုံးတဲ့ခါမှာနော်ညီးတွားတဲ့လူတွေလည်းရှိမှာပဲနော်အခြေအနေပုံမှာမူတည်ပြီးတော့အမျိုးမျိုးပြောတာတွေလည်းကြုံရမှာပဲမတို့တော့မလုံနိုင်တော့ဘူးဆိုဒါအချို့လည်းစိတ်ပြတ်တဲ့လူတွေလည်းရှိမှာပဲဒါပေမဲ့သူတို့ကစူးစမ်းပြီးတော့လုပ်တယ်50နှစ်နဲ့အပြီးပြီးသွားတယ်ဒီနေ့ကျွန်တော်တို့ဖျားသခင်အမှုတော်ကိုကျွန်တော်တို့ဘယ်လိုလုပ်ပေါ့ပေါ့ဆာဆာပဲကျွန်တော်လုပ်သလားတကယ်ပဲကြိုးစားပြီးတော့လုပ်နေသလားရှင်ပေါလုဘာပြောလဲတစ်ကောခန်းကြီး15အငယ်30မှာရှင်ပေါလုကငါသည်အခြားသောတမန်တော်အပေါင်းတို့နဲ့တာ၍ကြိုးစားခြင်းကိုပြုတယ်ဆိုဒီလိုရှင်ပေါလုကပြောနိုင်လောက်အောင်တကယ်လဲကြိုးစားပြီးတော့အမှုတော်ဆောင်တဲ့သူဖြစ်တယ်အခုခေတ်စကားနဲ့ပြောမယ်ဆိုရင်ငါအခြားသောအမှုတော်ဆောင်တဲ့တာ၍ကျိုးစားတယ်လို့ကျွန်တော်တို့ပြောနိုင်ပါမလားစဉ်းစားเนาะကျွန်တော်တို့ဒီခါလေးကြာရင်ကျွန်တော်တို့ကအမှုတော်လုပ်ငန်းကိုဗါတယ်ကျိုးစားပြီးတော့လုပ်ရမယ့်အစားပေါ့ပေါ့ပဲပေါ့ပေါ့တန်တန်ပဲလုပ်မိတတ်တဲ့အချိန်တွေလည်းရှိတယ်ကဲဟုတ်ပြီအဲ့တော့နေမိရဲ့တက်တာကိုကြီးတဲ့အခါမှာเนาะပြောမယ်ဆိုလို့ရှိရင်ခေါင်းဆောင်တွေကချွေးထွက်တဲ့အထိကျိုးစားပြီးတော့မှလုပ်တယ်ဆိုတာတွေ့ရတယ်เนาะတခင်ယေရှုကိုယ်တိုင်လည်းပြောတယ်ကျွန်တော်တို့ယောဟန်ခန်းကြီးကိုအငယ်လေးမှာဆေလွတ်တော်မူသောသူရဲ့အမှုကိုတဲ့နေ့အချိန်ရှိစဉ်တွင်ငါပြုရမယ်အဘယ်သူမျှမလုံနိုင်တဲ့ညအချိန်ကလာစေရှိတယ်ဆိုတော့ကအချိန်ဒီကောင်းတဲ့အချိန်မှာเนาะကျွန်တော်တို့မလုံဘူးဆိုရင်အချိန်ဒီမကောင်းတဲ့အချိန်ကျရင်လုံလို့လေအခွင့်ရမရှိနိုင်တော့ဘူးပေါ့တဘောကဥပမာအဖြစ်လွတ်လပ်တဲ့နိုင်ငံမှာလွတ်လွတ်လပ်လပ်မတော်ဆောင်ခွင့်ရတယ်ဆိုကြပါစို့ဒါပေမဲ့အစိုးရအပြောင်းလဲဖြစ်သွားပြီးတော့เนาะစီမံခန့်ခွဲမှုအုပ်ချုပ်ရေးအပိုင်းမှာဥပဒေတွေပြောင်းသွားပြီးတော့မှဟာအခြားဘာသာဝင်တွေဧဝံဂေလိတရားမပြောရဘူးเนาะမိမိတို့ရဲ့အယူဝါဒတွေမိမိတို့ရဲ့ဩဝါဒတွေကိုတုံ့တင်ချက်တွေကိုအခြားဘာသာဝင်တွေကိုပြောခြင်းကိုခွင့်မပြုဘူးဆိုပြီးတော့အမိန့်ထွက်လာရင်ကျွန်တော်တို့ဘယ်လိုလုပ်အဲ့တော့အချိန်ရှိတဲ့အချိန်မှာအခွင့်အရေးတားတဲ့အချိန်မှာမလုပ်ရင်ဘယ်အချိန်ကျရင်လုပ်ကျွန်တော်စဉ်းစားမိရဖြစ်တယ်ဒါခရစ်တော်ကိုယ်တိုင်ပြောတယ်
Say lo do mu do tu ye mu go ne chen shi zin ni nga piu a me a bai du mia a lo mu lo ne ne nya chen la ze shi de. Tao shen bo lu a le tu ko rai chu zai un ni ma gao yong ji du ko rai du miu ma shi de yong ji du de a pi de. Nga chen lu a lu ne le ta sai ne te ko kan ji san nga nga ze shi ma. Tu jau nga chit do ni ko ro de. Tin lo di te ken pi a yi a mu do go sao ye yi a chu chi di go ti ma te pi ti ji do sai ni pi zong yi. မွေရုံမတင်ရင်ပဲလေသခင်ဖျားကြီးအမှုတော်ကိုကြိုးစားအားထုတ်ကြလို့ခါလေးအမှုတော်ဆောင်တဲ့အခါမှာเนาะကျွန်တော်တို့ဟာကြိုးစားအားထုတ်ခြင်းမပြုတ်ဘဲနဲ့ရွေးရော်သွားတာ၄เนาะရေးရံရင်သွားတာ၄ရှိတယ်အဲ့တော့အဲ့ဒါကိုသိတဲ့အတွက်ကြောင့်ရမယ်ကောင်းကင်မှာရမယ်စုကเนาะတာရဖူကရမယ်အကျိုးကကြီးတယ်ဖျားရဲ့အမှုတော်ကိုဆောင်တဲ့အခါမှာเนาะဒါကိုနားလည်ပြီးတော့မှ တီဂျီတော့စိတ်နေပြည့်စုံရွေးနေเนาะစတက်ဖတ်ဖြစ်ဖို့မွေရုံမတင်ရင်ပဲနဲ့ကြိုးစားပါတယ်ဒီနေ့ကျွန်တော်တို့ရဲ့လုပ်ငန်းတွေတာဝန်တွေတယောက်နဲ့တယောက်ဒီမှာမဟုတ်အိမ်မှာလဲအလုပ်ရှိတယ်အိမ်ပြင်မှာလဲအလုပ်တွေရှိတယ်ဒါတွေကိုကျွန်တော်စူးစမ်းပြီးတော့ကျွန်တော်တို့လုပ်နေပြီလားလို့ကိုကိုကိုပြန်ပြီးတော့မေးရမှာဖြစ်တယ်เนาะအဲ့တော့ကျွန်တော်ဘယ်လိုလုပ်နေသလဲနောက်ပြီးတော့သူရဲ
เนาะပြောမယ်ဆိုလို့ရှိရင်စိတ်ပြတ်တတ်တယ်အဲ့တော့ तू ကမို့တော့ဆောင်းတဲ့အခါမှာ तू ကစိတ်မပြတ်တတ်ဘူးเนาะစမ်းကြည့်မှုတွေရှိတယ်မကျမ်းပိုက်တွေကျွန်တော်အများကြီးပြတာတယ်ဒါပေမဲ့လို့ကျွန်တော်တို့လိုအပ်တဲ့ကျမ်းပိုက်တွေပဲကျွန်တော်ဖတ်သွားမယ်အခန်းကြီး1မှာအငယ်927မှာဘာအကြောင်းတွေ့လဲဆိုရင်တံပါလတ်နဲ့တောဘီတို့ကပြည့်ရပြုတယ်ဆိုတော့မြို့ရိုးယေရုရှလင်မြို့ရိုးကြီးကိုတိဆောက်တဲ့အချိန်မှာတံပါလတ်ဆိုတဲ့လူနဲ့တောဘီကနေမိကိုပြည့်ရပြုပြီးတော့မှရှင်ဘီယံကိုပုံကန်ကြမလားဆိုပြီးတော့ကဲ့ရဲ့ပြီးတော့ဆိုတယ်တဲ့နော်တံပါလတ်ဆိုတာဘယ်သူလဲဆိုရင်မောဘအမျိုးဖြစ်တယ်ရှမာရိမြို့ဝင်ဖြစ်တယ်နော်ယာရုကြီးတဲ့နော်လူပြစ်တယ်အရာရှိတယောက်ဖြစ်တယ်တောဘီကြတော့ရှမာရိခေါင်းဆောင်ဖြစ်တယ်တဲ့ဇာဝလရေးတုတ်ထဲမှာ background နောက်ခံသမိုင်းကိုဘယ်လိုရေးလဲဆိုတော့ယော်ဒန်မြစ်ရဲ့ယော်ဒန်ရဲ့အရှိဘက်ဒေသလူဝင်မှုကြီးကြပ်ရေးအရာရှိတယောက်ဖြစ်တယ် immigration officer ပေါ့အဲ့တော့သူတို့ကဒါရှင်ဘီယံကိုပုံကံဖို့လုပ်တာမလားဆိုပြီးတော့ကဲ့ရဲ့ပြီးတော့ပြောတယ်နော်ဒါပေမဲ့နေမိကအခက်အခဲစန့်ကျင်မှုတွေကြားထဲမှာတည်ငြိမ်စွာနဲ့ယက်တည်ပြီးတော့လှုပ်ဆောင်နေသူဖြစ်တယ်သူတို့ကအဲ့ဒီလိုပြောတဲ့အခါမှာနေမိကစိတ်မပြတ်ဘူးနော်ပြောမစရင်တကယ်တော့ဒီအခန်းကြီး၄အငယ်၁ကနေ၃မှာတံပါလတ်နဲ့တောဘီတို့ကပြည့်ရပြူတာကဘာအတွက်လဲဆိုရင်စိတ်တက်ကြဖို့စိတ်ပြက်ဖို့သူတို့ပြောတဲ့စကားနဲ့ယူရလူတွေနော်ကားရဲစိတ်ထဲမှာနာကျင်အောင်ဆိုပြီးတော့ပြင်းစွာအနာတရားဖြစ်ဖို့စကားအဖြစ်သူတို့ကနှုတ်တာဖြစ်တယ်တဖြည်းဖြည်းနဲ့မြို့ကျိုးကမြင့်တက်လာပြီးတော့ပြိုပြက်ရာတွေကလည်းပြုတ်ပြင်းလာတဖြည်းဖြည်းနဲ့နော်ပြီးကန်ကြီးဖြစ်လာတဲ့ခါကျတော့အလွန်ဒေါသထွက်ပြီးတော့တဲ့ယေရုရှလင်မြို့ကိုစစ်တိုက်ဖို့ရန်ကြံစီတယ်တဲ့ဖြစ်စီမယ်လို့ဆိုတယ်တဲ့ဒါပေမဲ့နေမိဘာလို့လဲဆိုရင်နော်သူ့လာပြောတဲ့ချင်းချောက်တဲ့ပရောဖက်တွေကိုလည်းဘုရားသခင်သူတို့ကိုမှတ်တော်မူပါဆိုပြီးတော့မှဆူတောင်းနေဆိုတာတွေ့ရတယ်နော်ဘုရားသခင်သူတို့ကိုကလဲစားခြေပေးပါလို့သူဆူမတောင်းခဲ့ဘူးတဲ့နော်တရားသဖြင့်စီရင်ဖို့ပဲတောင်းခံခဲ့တယ်ဆိုတာတွေ့ရတယ်ဒီနေ့ကျွန်တော်တို့ကဘုရားသခင်ကတရားသူကြီးဖြစ်တယ်သူသိပါတယ်နော်ကျွန်တော်တို့လုပ်တဲ့လုပ်ငန်းတွေမှာနော်နောက်ရက်တဲ့သူတွေစီတားတဲ့သူတွေကဲ့ရဲတဲ့သူတွေပြစ်တင်တဲ့သူတွေရှိမှာပဲဒါပေမဲ့ဘုရားသခင်ကိုပဲအနံဖို့ဖြစ်တယ်ဘုရားသခင်ကပဲတရားစီရင်သွားမှာဖြစ်တယ်နော်စိတ်တက်မကြဖို့လိုတယ်ကျွန်တော်တို့ကအခက်ခဲတွေအစီတားတွေကြုံတွေ့ရတဲ့ခါမှာအလွယ်တကူစိတ်တက်ကြတတ်သလားစိတ်ပြတ်တတ်သလားဆိုတော့ကိုယ့်ကိုပြန်ပြီးတော့မေးရမဿဲခန်းကြီး7အငယ်6မှာသခင်ယေရှုကငါကြောင့်စိတ်မပြတ်သောသူသည်မင်္ဂလာရှိတယ်ဆိုစိတ်မပြတ်ဖို့အရေးကြီးတယ်။သာသနာလုပ်ငန်းလုပ်တဲ့အခါမှာစိတ်တက်ကြစရာတွေစိတ်ပြတ်စရာတွေအများကြီးရှိပါတယ်။နော်။အထင်လွဲမှားမှုတွေရှိတယ်။သူများကိုယ်ကိုမကောင်းပြောတာတွေရှိတယ်။ဝေဖန်တာတွေရှိတယ်၊ကဲရဲ့ပြစ်တင်တာတွေရှိတယ်။နားလည်လွဲမှုတွေလည်းရှိတယ်။နော်။အမျိုးမျိုးစိတ်တက်ကြစရာတွေရှိနိုင်ပါတယ်။မဟုတ်လား။ကျွန်တော်ကိုယ်တိုင်1981မှာဆရာကြီးဦးတမောင်ထွန်းနဲ့ပြည်မြို့မှာဧဝံဂေလိတရားသွားဟောတယ်။နော်။အပြန်ကြတော့ကားမောက်တယ်လက်ပြတ်သွားတယ်
如果你呢哈，谁在家谁别比了，一年嘛反正没事，就说你呢，今年要啥叫没事，没了。但别的感觉呢也空阿片的，喏，阿个空阿呢，别从西罗木多克多阿片，看到伊那木阿，但奈呢，那片的也阿龙阿嘞，用几度大的米里的高木为片个路大片的，要嘛些，那些嘛，那别的给我切多都低好多，江西罗木进来，克罗木多都罗阿焦古的，看到伊那亚罗的，等于就是表叔家的，所以罗嘛破片下来。阿龙啊，干部皮阿个，喏，最重视的也撇的，属于罗马，检查破皮的，台面，就那如果设备罗皮阿皮的看下呢，大部撇的，阿罗，谁在家在里洗面，开开幕里洗面，哪里来幕里洗的面，别在哪里洗面，收小幕里洗面，台面，看不中，喏，撇的多的啊，阿罗的姑娘谁在没家务，谁没别铺路的，那比如。你咪也得打的嘛，啊，亲亲家的嘛，是的，别在哪里有嘞，高中说该对皮心得的，高中说大家，喏，别在哪里没有没有过嘞，高中说该对皮心得不如嘞，别在哪说大家，印度马来西亚的，印度马来西亚的，他在哪婆媳马来西亚的，你也来马来西亚的，但别在哪有不如皮心马来说的，也不业绩的，皮心得不人别人有皮阿跟西巴打王，阿罗。你看见啊？俺个这个呢，石头嘛，基本收入是，喏，把对阿来说咯，你内米耶，你有有地来努力，亲亲家来嘛，喏，别在那里写，你多米单呢？阿龙阿别点米多嘛，米单家来，努力阿老远老远呢，然后北门那里看嘛，白皮皮，那比如，看嘞，都罗嘛写的，喏，三十呀，三十八里，阿白嘛，米大数的，喏，白嘛亚内么嘞，撇哪嘞？都是的，来呀的，乌云的，阴牛来的，牛油的烧钱的，帮他的，说了表面说的是，都是嘛，白山木里来的皮皮呢，没洗了，表面说的，都是白的哈的吧，高龙，还是太肥了，然后的牛油的钱都看我都漏的，那我看白色啊，西部来，我有来吃油炸的，说英语里叫了 ，taxation is killing us 的 ，no， 搞的，我看白样没哈的嘞，没哈伊，搞。都是大的路没骗你呗，大的米的我要米了，就看谁呀么拉的，就看别的大的米的我来没愿意来木的，然后来呀无人，结果嘞都是把那个要多米的，啊，去你啊，没听来了，哦，都也老婆上班的家的嘛，不要在那里洗拉的，啊，你爹妈妈都是亲戚家的嘛，啊，都啥的，木马的绵羊洗的来洗的，说都是我收马的，那时候叫都是个嘞，哎，变北美，说了我们看米了。啊，都是个经书字的，隔离他的人呢，都是变老的。阿罗，今天别在哪里，就那路皮鞋那一步穿，干脆那一步穿，业绩的。阿罗，就那路也在那嘛，没工没样没。然后最重要的别在哪里，刚说干脆皮鞋他的都撇啦，米大叔嘛被撇撇，阿天龙嘛被撇撇，然后大的那破西嘛被撇撇，中队也的别在哪里，就那路不路皮鞋里的嘞。皮鞋那木年别鸟乌，咱那皮鞋跟鞋嘛，塑胶嘛皮的。他妈要是你到底要让我看见都，挨到我你可能嘛怕鸡没水。小老板啊，你要一点钱嘛，皮鞋跟人天下的。那皮鞋没塑胶嘛，路标了，小老板把我刀呢。皮鞋跟那古罗咱那乌，欧洲不看那的地带比几个欧洲那木多，路阿的年别鸟乌皮吧。喏，挨古阿你，得谁嘛？多皮鱼的，过多种的，过多一流的鱼，这样生意难米交。高么高鱼，白鲳鱼，低的多娘鱼，白的哪种不怕？一苗老苗子都过多一流的鱼，阿白都的伊的，过流了，这样生意难把米泥糊当小的。除了小了么当小多，不他那是干鱼，他那皮的嫩的多么伊的，都也是当年我培养嫩的的。阿罗没，没当呢，也来阿白有没？所以说，漂亮。没阿是干鱼，哪头人许多在过来白买的。不都嘛？明明奶奶娘我背没，谁在欧沙工地又来背没的？这个路自家没水，阿在西京我来背没的。所以偏阿在干，你在在看嘛？今天小龙王背的，娘背娘，不都嘛？明明奶奶娘，今天走路也数到你，千里不如西来，走路数到你，我偏你在背着。那偏阿在干啊？走路路阿在压力，他们搞大雨，北京的偏阿皮的，哎啦，走路。路阿的年边伢，在哪里开开路皮新来的年边伢，我嘞到我们皮阿背马尾皮的，新阿哥天马嘞，巴嘞，喏，怎么在家马嘞，阿哥看你爹硬阿马嘞，
nyam pi nyau lu le dua tau ye, kai ye pi di nyingu piu do mumu be, no, si nane pi le piat ken si ma tau ma le, tamai, tui do jin mi si be tau ame, yong ji jin le tau ame le, no, ada su ya ma be pi de, ada ka chen ru di ne mi ye ta dau chi le ka ma, pa tui ale su lu si, tui ye ta da le ma, no, chen ru di san jin mu ri le si le, no, ka le, po gu ye ta kai mu ri si le. No, pokok itu takkan mudah sih deh. Asal bayi maro, yura luri, go daya takkan biro. Tu kaum sanggu daya, nak bayi mati. No, pertama tu nak lay deh tu deh. Sejak jauh, sejak jauh luar deh. No, kanji, no di ngah, tika ni satu masa solusi. No, di terima sanjena sih deh. Nak pokok itu takkan mudah jauh. Kanji caw, angkat tika ni lima tu ya. Angkat tema ono chai ni. KPI juga mah tuja bu suvido mah, ari tobi ni tambala juga, no suini mehde suvido mah kore, aro KPI juga sudaga Yerusalem juga, no miaupe minus a kuah masih, to Yerusalem juga ni balalau tuam, minus a la uhiu tuam, no, aro dekero suini jenuh mahu bu, lau ni de alu bu, ya tuau, no makau ni acan si de tuja alu piapu. Nampi lo luka ambu, no? Lebih abis lo korap je deh. Tapi esok ni jenlo mahu fuhus lo nalaya. Longan ya tua omo. Ada last esok ni bu malai peme nemiga matuau. Ada di ni jenlo tiada kini logo lute kamale, no? Sanjeng muri si me, atau sanjeng takai muri ye ajen mibo. Ada kah lumau saramana je deh. No, the source of the opposition. Ada jauh lulu lulu tu amin, no jauh malu alih. Adi lulu go atau biu biu no kani. Sada mana ga, payah ye chance ini payah alu go tu atai kai ni jempit de. No, ye je kalau lugu aja tau alu sama alu piau mo tarik tu bobo. No, pogo ye atai kai muri le si de. No, kani caw, angin caw kani kau ni macam cime suin. Mereka di Mioyoji tiada sura, Yerusalem Mioyo tiada sura, Yuda sembilan pihcing lo mau bula, oh pengkam bu yang acan si le mau bula sura, ambil ambil biar le, time mau lagi pas, sura mah mahu memandai teringgu luar ni tuya, kalau di ni kau orang ni pih bisuin, ambil ambil tu mari ye, no, ati biar orang sesuai jin ni pokui tak kai muri, no, eh mahu mahu memandai teringgu luar ni le. Jadi cuma mahu pilih deh, atau dah cuma nyolin dah mahu pilih deh. Kamu tak pilih kah mah? Nanti mari kita, ah, saya usah nanti kau nak beli lu cima dulu, kau le mewu, api pion me dulu le cima beli, no? Nampi cima ruang jadi begini jadi makan hari, durian panai bu sura, no? Adi, tegak meja mahu dek jane, cawulan bu sepi bu le lu desa tuya, atau nampi apa lu tau biar. Main pior esaga, main lu pior esaga, tak kuma memamu. Tuduga lesa mata naya, cincau dah pide. Eh, main lu di lu ngau cincau pide, kanji caw ngai kuma, ngatawi asih de. Sekolah muri tu ya dekah ma, puwi lau ma, asih lah de, suruh pior de. Aro, tu miaga, tu gu ati ye pior pior dole, kayu masai. Tu alu gu betu ayu sai biro, laut de. Ini cenderu. Tiada pilihan sekarang jauh cenderung ka, no? Sejak jauh sepi biro, pihak luku, malu bene, no? Pihak jauh malah bene, ni dah dulu mpih bene, no? Cenderung apa pihak mana? Kau pihak tak kini, kain ada luku, ayam sayi biro, lusa mana tu? Pihak me, kanji ngan sejauh mana? Ngadi mewu ku, amye luyi ni de, ngane ngan cenderung di de, leya ku mawe de, mewu tiji mu ku dah wainyu cuza jari. So side trip macam tu aku, mewu di dek logo, logo ni yang ni biro, acha si boy, leri miri wayramu, business malu do, tu di logo we ayam sah biro, wayni biro mac cuzare, biaw mo mewu biaw, no, so amye logo biro ni de, ngadi mewu gu amye logo ni de, di ni jadu logo tu kugu ayam sah biro, busy deti, uzah pe biro, logo sahun itu pihat lah, so kugu gu piang biang, tengah ni jadu atuh we depan be. Lau dia tu pihat lah sura, pihat biro, jenaruh mi, pihat biro senza bu pihat, no? Aro, akhir-akhir ni,
ကောင်းဆောင်ဆိုရင်တော့အခက်အခဲတွေပြဿနာတွေတွေ့မှာပဲเนาะသူများအတီးပြည့်အောင်ပြောတဲ့အချိန်မှာလဲကျွန်တော်တို့ကမပြန်ပြီးတော့စိတ်နာပြီးတော့မချေမနှက်ဖြစ်ပြီးတော့เนาะဇာတိသဘောနဲ့ပြန်တုံ့ပြန်မှုမဟုတ်ဘူးကိုလောက်အောင်မဲ့အလုပ်ကိုပဲအယုံဆိုင်ပြီးတော့အလုပ်ဖို့ဖြစ်တယ်เนาะတခါတော့ကျွန်တော်တို့ကြားမှုတယ်မလားလူတယောက်သူ့သားနဲ့တဲ့အာရာမြဲလေးတကောင်နဲ့မြဲလေးသွားဝယ်တယ်ဆိုလားအဲ့ရွာတရွာဖြတ်သွားတော့ဟာတဲ့မင်းတို့ဘယ်သွားမလဲအော်အဲ့ဒီရွာသွားမင်းဆိုအဲ့ကြားထဲမှာရွာတွေရှိသေးတယ်ဆိုမြဲလေးတက်ပြီးတော့စီးသွားပါလားတဲ့ပြောတဲ့ခါကျတော့အဲ့ဒါနဲ့အဖေနဲ့သားတိုင်ပင်ပြီးတော့ဘယ်သူစီးမလဲပေါ့အဲငါသားမင်းစီးလိုက်ဆိုတော့သားကိုစီးခိုင်းတယ်အဖေကလည်းလမ်းလျှောက်ပြီးသွားတယ်နောက်ရွာတရွာရောက်တော့ဟာသားကမြဲလေးပုံမှန်ရှိပြီးတော့အဖေကလမ်းလျှောက်တာတွေ့တော့အဲ့ရွာလူတွေပြောတယ်တဲ့ဟာတဲ့ဒီကလေးကလည်းတော်တော်မရိုင်းတာပဲတဲ့အဖေတော်မအဖေအိုတော်မအာမနာပဲ तू ကပဲစီးတယ် तू ကလမ်းလျှောက်ဖို့ကောင်းတာအဲ့ဒါနဲ့ဟာသားကပြန်စီးပြီးတော့အဖေကိုစီးတယ်စီးခိုင်းတယ်အနောက်တရွာရောက်တော့ဟာလူရချီအော်ဒီအဖိုးကြီးကလည်းတော်တော်တဲ့တကူကောင်းဆန္ဒပဲသူ့သားလေးတော်မမှန်ညာမတားနဲ့ तू ကစီးတယ် तू သားလေးကြတော့လမ်းလျှောက်ခိုင်းတယ်ဆိုဘေးကလူတွေကပြောတဲ့စကားကြောင့် तू ကဟာမဖြစ်တော့ဘူးနောက်ဆုံးတက်စီးတယ်အနောက်တရွာရောက်တဲ့ခါကျတော့လူတွေကဟာချီဆောင်မြင်းကငငယ်လေးတွေဒီตาพาตรอยายน่ะเว้ยกูจิ้มไม่สาวูเด้ตะคาเด้กูเนี่ยซงตက်ซีเด้ซื่ออ่าเนี่ยตูรอฮะไม่ผิดดอกอูซื่อกะเมี้ยโหงารู้ทั้นมีตั้วมั้ยซื่อทั้นตั้วเองเนี่ยไอ้ช้องนี้ตะคู่กู้เด้คาจารอเมี้ยอ่ะตะคาเด้หล่อเองเนี่ยช้องเนี่ยปยုတ်จาบีตีว้าเด้ลูกนี่เปียวเด้สกาไตหล่อเองบะเป็ดเลยกูโจเน่มาผิดเด้อะรอลูกนี่ก็บาเปียวซะเลยซื่ออะเยไม่จีอูพะย่าก็ง่าอูบาเปียวมะเลยลูกนี่ก็ง่าอูบะโลถิ่นซะเลยซื่ออะเยไม่จีอูพะย่าก็ง่าอูบะโลถิ่นมะเลยလူတွေကငါ့ကိုအမှတ်ပေးတာတယ်ဖះငါ့ကိုအမှတ်ဘယ်လိုပေးမလဲဟုတ်တယ်မလားဒါအရေးကြီးပါတယ်ဆိုဖះနဲ့မှန်ကန်မှုကဒါအရေးကြီးတယ်ခါကျလူတွေရဲ့ဗာလဲစကားကြောင့်ကျွန်တော်တို့ကနော်စိတ်တက်ကြတာတို့စိတ်ပြက်တာတို့အာယုံတွေထွေပြားတာတို့နောက်ပြီးတော့နော်ကိုလို့အမယ်လုပ်ငန်းကိုအာယုံမဆိုင်ပဲနဲ့လုပ်မိတတ်တာတွေရှိတယ်နောက်ပြီးတော့ဒီနေမိရဲ့တက်တာထဲမှာသူကပြောမယ်ဆိုလို့ရှိရင်နော်ခက်ခဲတဲ့အခြေအနေတွေကြားထဲမှာလဲပုံပြီးတော့မနေဘူးထွက်မပြေးဘူးပြောမယ်ဆိုလို့ရှိရင်အသက်အန္တရာယ်ရှိတဲ့အချိန်မှလည်းပဲမကြောက်ရွံ့ဘူးတတိရှိတဲ့သူဖြစ်တယ်။နော်အခန်းကြီး6အငယ်10ကနေ16မှာကျွန်တော်တွေ့ရတယ်။အဲ့တော့10မှာပါပြောလို့ဆိုရင်ရှေမာယဆိုတဲ့လူတယောက်အကြောင်းတွေ့ရတယ်။ရှေမာယကဗိမာန်တော်တကားကိုတဲ့ပိတ်ထားပြီးတော့ပုန်းနေကြရအောင်တဲ့လာပြီးတော့မှမကောင်းတဲ့စိတ်နဲ့အကြံပေးတယ်။တချို့လူတွေကကျွန်တော်တို့အနားမှာရှိပြီးတော့အကြံပေးတဲ့လူတွေသတိထားရမယ်။ကောင်းတဲ့စိတ်နဲ့အကြံပေးတဲ့လူရှိသလိုတချို့လည်းပါပဲလေ။မကောင်းတဲ့စိတ်နဲ့အကြံပေးတဲ့သူလည်းရှိနိုင်တယ်။သာသနာလုပ်ငန်းလုပ်တဲ့အခါမှာနော်ဆိုတော့ကောင်းသောအကြံကိုပေးတယ်လို့လို့နဲ့ဟောလေဒုက္ခပေးမဲ့သူတွေလည်းရှိတယ်ဆိုတော့ကျွန်တော်နားလေရတယ်။နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒီရှေမာယကဘယ်သူလဲဆိုရင်တဲ့ယေပရောဟိတ်သူရဲ့သားဖြစ်တယ်တဲ့။မှားတဲ့ပရောဖက်ဖြစ်တယ်တဲ့။ဒီနေ့အဖြစ်ရှုပ်ဝက်သတင်းပေးတဲ့သူနော် secret informer ဖြစ်တယ်။အဲ့တော့နေမိမြန်ကြောက်ပြီးတော့မြန်ဗိမ္မာန်တော်ထဲမှာပုန်းနေမလားပေါ့။အမားတို့ကအဲ့မှာပုန်းနေပြီဆိုရင်အဲ့နေရာကိုသိပြီဆိုရင်သွားပြီးသူတရင်ပေးပြီးတော့အနေမျိုးကိုတတ်ဖို့သူကနော်တကောင်းနဲ့အကြံပေးတယ်လို့လူနဲ့ဒုက္ခပေးမဲ့သူဖြစ်တယ်အဲ့တော့ဒါပေမဲ့နေမျိုးကငါမဝင်ဘူးတဲ့အသက်အန္တရာယ်ရှိတဲ့အချိန်မှာတော့မထွက်လည်းမပြေးဘူးနော်အဲ့တော့အဲ့ဒီထိုးရှေမာရသည်တဲ့တောပြီးနေတမ္ပါလက်ကငှားထားတော်သူဖြစ်တယ်တဲ့ဘုရားသခင်ကဆေးလွတ်တော်သူမဟုတ်ဘူးတဲ့ရေးထားတယ်နော်ဘုရားသခင်ကလွတ်တဲ့လူမဟုတ်ဘူးဆေးလွတ်တဲ့သူမဟုတ်ဘူးအဲ့တော့နေမိရဲ့တတားထဲမှာအမျိုးမျိုးသောခက်ခဲတွေတွေ့ရတယ်တခါကျတူကိုချင်းချောက်တာလည်းရှိတယ်အဲ့တော့ချင်းချောက်တဲ့ prophet တွေကိုလည်းမှတ်တော်မူပါဆိုပြီးတော့နေမိဆူတောင်းနေတဲ့နော်အဲ့တော့ဒီမှာအခန်းကြီး6အငယ်19နဲ့19ပါယူဒလူအများတို့ဒီတဲ့တောပြီးထား၌တစ္ဆာခံကြပြီတဲ့ငါကြောက်စီခြင်းငါတဲ့စာပေးလိုက်လေဤတဲ့ဒါပေမဲ့ तू ကမကြောက်ဘူးနော်ဖះဘူပဲ तू ကြောက်တယ်အခြေအနေတွေအမျိုးမျိုးကြားထဲမှာ तू ကမကြောက်ဘဲနဲ့ तू အသက်ရှင်နေတာတွေ့ရတယ်နေမိတဲ့တရမှာ तू ဘာလို့လဲဆိုရင် तू ကနော်အခက်ခဲတွေပြဿနာတွေကြုံတွေ့နေရတဲ့ကြားထဲမှာပင်လင်း तू ဘာလို့လဲဆိုတော့မြို့ရိုးတီချင်းကိုပြီးအောင်လုပ်တယ်မကြောက်ဘူးနော်ဘုရားသခင်ကကြောက်တတ်တဲ့စိတ်တဘောငါတို့မပေးဘူးတဲ့ဒီမောသေဩဝါဒစာဒုတိယဆောင်ခန်းကြီး1အငယ်9မှာနော်ဘုရားသခင်ကတကိုးပါသောစိတ်ချစ်တတ်သောစိတ်ရှင်းလင်းတဲ့စိတ်ကိုပေးတယ်လို့ပြောထားတဲ့အတိုင်းပဲနော် तू ကဘုရားကိုပဲကြောက်တယ်လူတွေရဲ့ပြောဆိုခြင်းတွေဝေဖန်ခြင်းတွေကို तू မကြောက်ဘဲနဲ့ तू လှုပ်တယ်။ဟောအဲ့ဒီကမှ तू အလုတ်ကိုပြီးအောင်လှုပ်တယ်။ခေါင်းဆောင်တွေကတဝက်တစ်ပြက်လှုပ်တဲ့လူတွေမဟုတ်ဘူး။အလုတ်တစ်ခုကို
Api tak lusau ni tu dipit deh sura nali ada. Ngasih ni ye ni. Miu yoji ko, biduare, miu degabo serva ko le lesa tak, lalu nengke deh sura tuya ada. Aro di ni, jenaruh ye tak dahre ma, no? Demi ga, lila mesu, mihaji, no jodoh tengah dah yuzari si deh. Kau zong ni, ye tak dah ma tuju ngade yari si deh. Lu ni neji mesu ni, di ngasih ni ni bibu sura malu ebau. Tapi ma pihai ni kisah pih dolebe. พญาโกอาโกพี่တော့พญาရဲ့ဥษาမှုအောက်မှာလုံးမယ်ဆိုရင်တော့เนาะပြီးနိုင်နေဆိုတာဟိုနားလေရတယ်အခန်းကြီး6အငယ်16မှာတပါးမျိုးသားပေါင်းတို့ဒီတဲ့မြို့ရိုးကိုမြင်တော့ခါတဲ့ရှက်ချောက်ခြင်းတို့ယောက်ကြည်နော်ဆိုတော့ရန်သူတွေစီတာတွေရှိပြီမဲ့ညောတာပြီးသွားပြီနော်အဲ့ဒီမှာစလိုက်ကတော့လောက်ပဲဖြစ်တယ်ရန်သူတွေစီတာတွေရှိပြီမဲ့လို့သူကပြောမယ်ဆိုလို့ရှိရင်အလုတ်ကိုပြီးအောင်လုံးနိုင်နေဆိုတာတွ
လုပ်တဲ့သူလားเนาะအာတဏ္ဍတဏ္ဍမထားခဲ့သော်ဒါမှမဟုတ်လည်းမပြီးပြီးအောင်တကယ်ပဲဘုရားရဲ့ခွန်အားနဲ့ဘုရားသခင်ရဲ့အမစာခြင်းခံယူပြီးတော့လုပ်တဲ့သူလားဒါမှမဟုတ်လည်းဟူနာဆဆဒီနာဆဆစပြီးထားခဲ့ပြီးတော့ကျွန်တော်ကပြီးအပြီးသတ်မလုပ်ဘဲနဲ့เนาะအသက်ရှင်တဲ့သူလားဆိုတာစဉ်းစားဖို့လိုတယ်အနေမီရဲ့တက်တာတွေမှာတက်တာတွေမှာအရေးချင်းတွေအများကြီးရှိပါတယ်เนาะသူ့ကိုဘုရားကခက်ခဲတယ်လေမျိုးမျိုးတွေ့ပြီမဲ့ तू ကတကယ်ပဲဆူတောင်းခြင်းမှာအားကြီးတယ်ဖះအားကိုးတယ်ဂျူတင်စီမံတယ်နော်စဉ်းစားတယ်နောက်ပြီးတော့လက်တွဲပြီးတော့စီမံခန့်ခွဲပြီးတော့မှအခြားသူတွေနဲ့ team work ကြတယ်လက်တွဲပြီးလုပ်တတ်တယ်တယောက်တည်းပဲခြုံထွက်ပြီးတော့လုပ်တာမဟုတ်ဘူး तू ကများအားလုံးပါဝင်ပြီးတော့လုပ်နိုင်အောင်လဲစီယုံတတ်တယ်အဲ့တော့ကျွန်တော်ကမေးစရာရှိတာပေါ့ဟာငါတို့ကတော့နေမိလို့အရေးချင်းမရှိဘူးလို့ပြောရင်ပြောမယ်နော်အဲ့တော့နေမိကဲ့သို့ကျွန်တော်တို့မှာအရေးချင်းများရှိခြင်းမှရှိပဲတဲ့ဒါပေမဲ့လို့နော်ကျွန်တော်တို့ကဘုရားသခင်အတွက်အသုံးဝင်တဲ့သူဖြစ်ဖို့အတွက်နီးလမ်းနှမျိုးရှိတယ်နော်ဘုရားသခင်အတွက်နေမိလို့တော့ကျွန်တော်တို့ချီးမားစွာလှူဆောင်နိုင်မဲ့အခြေအနေတွေခွန်အားတွေမရှိဘူးလို့ခံစားမိကောင်းခံစားမိမယ်တဲ့ဒါပေမဲ့လို့ဘုရားသခင်အတွက်အသုံးဝင်တဲ့သူဖြစ်ဖို့ရန်နီးလမ်းနှမျိုးရှိတယ်တဲ့နံပါတ်၁ကတော့ဘာလဲဆိုရင်ဘုရားသခင်နဲ့စကားပြောတဲ့သူဖြစ်ပါတဲ့နော် talk to god နော်ဘုရားသခင်နဲ့စကားပြောတဲ့သူဖြစ်ပါတဲ့ကိုယ်မှာရှိတဲ့စိုးရိမ်မှုတွေခံစားချက်တွေစိတ်ကူးတွေနော်ကိုယ်စဉ်းစားရတဲ့အရာတွေအကြံစီတွေအားလုံးကိုဘုရားသခင်နဲ့ပြောပြပြီးတော့တိုင်ပင်ပြီးတော့နော်ဘုရားသခင်ရဲ့ဦးဆောင်မှုလမ်းပြမှုတိုင်းလုပ်ဖို့ဖြစ်တယ်နောက်ဒုတိယအချက်ကတော့ဘာလဲဆိုရင်တဲ့ဘုရားသခင်နဲ့အတူရှောက်လန်းတဲ့သူဖြစ်ဖို့တဲ့ walk with god နော် walk with god ဆိုပထမ talk to godwalk with god ဘုရားနဲ့အတူရှောက်လန်းတဲ့သူဖြစ်ဖို့ဆိုတော့ဘုရားသခင်ကနှုတ်ကပတ်တော်ကနေပြီးတော့မှကျွန်တော်တို့ကိုစကားပြောတဲ့အရာနော်တင်ယူခဲ့ပြီးတဲ့များတွေကိုလက်တွေ့ကျင့်သုံးဖို့နားခံဖို့နော်အဲ့ဒီလိုဘုရားသခင်ပြောတဲ့စကားအတိုင်းကျွန်တော်တို့ဘုရားနဲ့အတူရှောက်လန်းပြီးတော့အသက်ရှင်မယ်ဆိုရင်လူအနေနဲ့မဖြစ်နိုင်တဲ့ကိစ္စတွေကိုလည်းပဲဘုရားသခင်ရဲ့မဆာခြင်းအားဖြင့်ကျွန်တော်တို့ကပြီးမြောက်အောင်ဆောင်ရွက်နိုင်မယ်ဆိုတာကိုတို့နားလည်ရတယ်ဒီနေ့ကျွန်တော်တို့အသင်းတော်တွေရဲ့ကြဆင်းနေတဲ့အခြေအနေတွေပျက်စီးနေတဲ့အသင်းတော်မှာရှိတဲ့เนาะပျက်စီးနေတဲ့အချင်းစာရိတ္တတွေပြန်လဲပြီးတိဆောက်ဖို့ကျွန်တော်ရဲ့အမှုတော်ဆောင်တွေအသင်းသားတွေဘယ်လိုလုပ်မလဲเนาะဒီအခြေအနေတွေကိုကျွန်တော်လှစ်လူရှုထားမယ်ဆိုရင်အသင်းတော်ရဲ့အနာဂတ်ကဘယ်လိုဖြစ်သွားမလဲနေမိလို့ပဲပြန်လဲပြီးတော့မှเนาะတိဆောက်မဲ့သူတွေကိုမွေးထုတ်နိုင်ဖို့အသင်းတော်အနေနဲ့ဘယ်လိုစီမံကိန်းအနေနဲ့လုပ်သွားမလဲအဲ့ဒါကိုဒီနေ့ကျွန်တော်တို့နှလုံးသွင်းဆင်ခြင်ပြီးတော့မှဘုရားသခင်ရဲ့လမ်းပြမှုကိုခံယူပြီးတော့အသက်ရှင်ဖို့နည်းငယ်တိုက်တွန်းအားပေးတယ်။ရောက်တဲ့ပုံမှာဘုရားရှင်ကောင်းကြီးပေးပါစေ။ဆုတောင်းရအောင်။သားမီးတို့ကိုချစ်တော်မူသောမေတ္တာတော်ရှင်ဖာဒီနေ့ညမှာလည်းပဲပြိုပြက်နေတဲ့မြို့ရိုးတွေကိုပြန်လဲပြီးတော့မှထိဆောက်ခဲ့တဲ့နေမိအသက်တာတွေကနေကျွန်တော်တို့သင်္ကန်းစာများစွာကိုလေ့လာခဲ့ရပါတယ်။ဘုရားသခင်နေမိသည်ကိုတော်ကိုအားကိုးပြီးတော့မှဆုတောင်းပြီးတော့လှူဆောင်တဲ့အခါမှာလူအနေနဲ့မဖြစ်နိုင်တဲ့ကိစ္စတွေကိုဖြစ်မြောက်နိုင်ခဲ့ပါတယ်။ဘုရားသခင်သားမီးတို့ဒီလည်းပဲကိုရိုနဲ့စကားပြောသောသူများ၊ဆုတောင်းသောသူများဖြစ်စေဖို့ကိုရိုရှင်သားမီးတို့ကိုကောင်းချီးပေးတော်မူပါ။ဆုတောင်းခြင်းသောစိတ်ကိုပေးပါ။ဆုတောင်းနိုင်သောခွန်အားကိုပေးပါ။လုပ်လေသည်မြ၊ကြံစီလေသည်မြအားလုံးတို့ကိုကိုရိုရှင်ကိုအားကိုးခြင်းအဖြစ်ကိုရိုရှင်နဲ့တိုင်ပင်ခြင်းအဖြစ်ကိုရိုရှင်နဲ့မိသားအဖွဲ့ခြင်းစကားပြောခြင်းအဖြစ်အသက်ရှင်နေတော်သူများဖြစ်စေတော်မူပါနေ့စဉ်တတတဲမှာလဲကိုရောရဲ့နှုတ်ကပတ်တော်တွေကနေတုံတင်တဲ့အတိုင်းလမ်းပြတဲ့အတိုင်းနာခံလိုက်ရှောက်နိုင်ဖို့
nizin korosin ni tu shaulan naibu, tami dugu kaunji piro mupa. Mimi dugu pira de tawun witiya mia dugu, korosin pira de tatana wimia dugu, sawye de kamale seda jajin sepia chimishibe, akaun zong sawye naibi jau, maza tanaro mupa. Ida roshin papia deki, tutwi, i tendo nine lebe, piupian ido, pongtin sesan yi mia, piupian ido, chinza yida mia, piupian ido. พยายามอยู่กูเปลี่ยนเลยพี่โรมาพี่บินพี่โรมาที่เศร้าในบุญยันด้วยพยายามที่กินข้าวเจ้าเมียเนี่ยเต็นลูจีเมียเต็นดูเต็นดามเมียยาวใจงูกูรู้สิ่งพี่อาข้าวจีพี่โรมุปะพยายามที่กินลูกตัวเนี่ยเป็นยาวพี่โรมุปะที่เก็บกูรู้สิ่งเต็นดอกูที่เศร้าเด็กข้ามารู้สิ่งนั่งกันดอกที่เศร้ายิ่งมามีมีรูดีข้าวเจ้าสักกะสีข้างในบุลูกตัววิญญาณของอาลูกตัวจำมาจิ้งของอาลูกตัวเนี่ยเป็นยาของอาเมียรูกูชาปีตนารูมุปะ นั่นฉันต้องวิญญาณพิจารณาลำบากไปมีมุ่งเอามาอัตชินัยตัวตุ้มยาวิญญาณกูนี่พิวัตตัวตุ้มยาพิสิโรมุปะพิจารณาคิงตามิรุยอภิเนอเนจิมยาโกพิโลยสุดดาวนิงโกน่าจงโนมุปะลามะตัตตามาโครชินิอตุชาวลันัยตัวตุ้มยาโครชินิอตุเดนโดตาตนาโรตูบวาพิจารณาเยตัวกูสาวยันัยตัวตุ้มยาพิสิบุอัติดีกูตั้งฉันต้องวิญญาณกูนี่ไปตีไปเล กองจีเป้เลยผู้สาวต้องพิโรมุบาเมจ้าฉันจะกินเยซูพิยาอีนามารมยานัยอารมณ์โยติสวาเพียงสักการณ์สุดท้องจะไปพระพิยาตะเคียนอาเมนเราได้มองพิยาสิ่งกองจีเป้ว่าสิ